ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာစာသပင်လောကရဲ့ယဉ်ကျေးမှုအမွေအနှစ်တွေကိုထိန်းသိမ်းစောင့်ရှောက်ရင်ယနေ့ခေတ်လူငယ်တွေကိုလက်ဆင့်ကံဝေမျှပေးနေတဲ့ချန်နယ်ကရုပ်တန်လိုင်းရဲ့သပင်လက်ဆင့်ကံအစီအစဉ်ကနေပရိသတ်များအားလုံးကိုနှုတ်ခွန်းဆက်တာလိုက်ပါရရှင် ဒီတစ်ပတ်တင်ဆက်ပေးမယ့်သပင်လက်ဆင့်ကံအစီအစဉ်မှာဆိုရင်တော့မြမစသပင်လောကရဲ့ထူးချွန်ပြောင်မြောက်လာတဲ့အနုပညာရှင်တအူးဖြစ်သူတစ္ဆာမေတ္တာရွှေမန်းသပင်ဦးချမ်းသာရဲ့ပြဆက်တဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပထမပိုင်းအနေနဲ့ဝေမျှတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင် ကျွန်တော်ဒီခုအချိန်မှာတော့ပြဆက်ပိုင်ကဏ္ဍကိုကျွန်တော်တာဝန်ယူထားတာဖြစ်ပါတယ်ခင်ဗျာအဲ့တော့ဘာကြောင့်ကျွန်တော်ပြဆက်ကိုတာဝန်ယူရလဲဆိုတော့ကျွန်တော်ငယ်ငယ်လေးကယူတုခဲ့ရတဲ့မြန်နုတမိုးထားခဲ့ရတဲ့ပြဆက်ကဏ္ဍတွေကိုကျွန်တော်ရဲ့ဆရာကြီးတွေကျွန်တော်ရဲ့သင်ဆရာမြင်ဆရာကြားဆရာတွေကိုအတူယူခဲ့ရတယ်အတွေ့အကြုံတွေယနေ့တိုင်ထိနေရာလေးတစ်ခုကိုကျွန်တော်ရ
အခုဦးစံဝင်းအခုကိုဝင်းမောင်တို့ကကျွန်တော်ရင်းစရာတင်စရာများဖြစ်ကြပါလေထို့တူပဲဖေဖေမရှိတဲ့နောက်ပိုင်းမှာတော့ကျွန်တော်မှာဒီပညာလေးတွေကိုအပတ်တကုရယူလို့တဲ့စိတ်ဆန္ဒနဲ့တူနာမည်အင်မတန်ကြီးမားပြီးသတ္တဝင်လောကရဲ့ပြည့်စက်တကယ်ကိုပြည့်စက်အုပ်ချုပ်ကြီးတွေလို့ပဲပြောရမှာပေါ့နော်မြို့တော်အခုဦးရင်အောင်ပြည်တော်ဆရာဦးငိမ့်မင်းတို့အစရှိတဲ့ပညာရှင်ကြီးတွေရဲ့တင်ဆက်မှုတွေကိုကျွန်တော်အယူမူလေ့လာခဲ့ရပါတယ်ကျွန်တော်မင်းသားစဖြစ်တဲ့အချိန်လေးစပြီးစံတော်ဘာရေးခဲ့တဲ့ပြည့်စက်တံကစလာအခုချိန်ထိပြည့်စက်ထုတ်ရေးပေါင်း80နဲ့မှ3ထုတ်ရှိပါပြီကျွန်တော်ရဲ့ကိုယ်ပိုင်ရေးတဲ့ပြည့်စက်က53ထုတ်ကျွန်တော်ဆရာသမားများရေးတာတဲ့ပြည့်စက်ကအထုတ်20ရှိပါတယ်ခင်ဗျာကဲကျေးဇူးရှင်မိမိပရိသတ်များအားလုံးကိုဦးချမ်းရဲ့သားလေးတွေနဲ့သမီးလေးတွေနဲ့ဦးစုံမိတ်ဆက်ပေးပါစီသူလေးကတော့မောင်စွမ်းညင်ကြီးဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါခင်ဗျာကလေးရောမောင်စမင်းအောင်ဖြစ်ပါတယ်ခင်ဗျာအလုံးမင်္ဂလာပါခင်ဗျာဟုတ်ကလေးလေးရောမောင်နေရဲဖြစ်ပါတယ်မင်္ဂလာပါခင်ဗျာကျွန်တော်ရေးတဲ့ပြဿနာဒီပုံမှာကျွန်တော်စီကံလေးတွေကိုလိုက်နာပြီးအာဂျူမန့်တက်ကြတယ်ကလေးတွေပါပြဿနာမင်းသမီးလေးနိုဗယ်လိုင်းဖြစ်ပါတယ်ခင်ဗျာကဲမင်္ဂလာပါရှင်ပြဿနာမင်းသမီးလေးနှင်းဦးဖြစ်ပါမင်္ဂလာပါရှင်ပြဿနာမင်းသမီးလေးစင်မာဖြစ်ပါတယ်ခင်ဗျာမင်္ဂလာပါရှင်ကဲတာလူသမီးတို့အဖေတို့ရဲ့စက်သမီးလောကမှာမရှိမဖြစ်အတိတ်ကနေရာမှာရက်တီတဲ့တိုင်းတာမှာနော်အော်ဘရာကြီးရှိတယ်ပြက်ဆက်တွေရှိတယ်နှစ်ပါးရှိတယ်နောက်ပိုင်းတွေရှိတယ်ဒီနေရာမှာတက္ကနာဖြစ်တဲ့ပြက်ဆက်ကဏ္ဍကိုအဖေတိတ္တလောက်တက်တက်လောက်လေးကိုအဖေဆရာများဆရာစီးပူးထားတာလေးတွေကိုအဖေသားတို့နဲ့အပြန်အလှန်သားတို့သိကျင်တာလေးတွေသမီးတို့သိကျင်တာလေးတွေအဖေပြန်ပြီးတော့ရှင်းပြမယ်ပြောပြမယ်ကဲငါသားတို့ဘာတွေစပြီးတော့သိကျင်လဲဟုတ်ကဲ့ပါဗျာဒါပရမတ်ဆုံးသိကျင်တာကဒီပြက်ဆက်ဆိုတဲ့အထိပ္ပယ်ကိုဒါသိကျင်ပါဒီလိုကတော့1982ခုနှစ်မှာထုတ်လုပ်ခဲ့တဲ့စပိပိတ်မှန်ကဟုတ်ကဲ့ဆရာကြီးဥမ္မာမောင်တင်မဟာဝိဇ္ဇာတိတ်မှန်နော်ဆရာကြီးရေးသားတဲ့စာတွေကိုအဖေပြည့်စုံထားတာအဲ့ဒီမှာပြက်ဆက်ကဘလို့အဓိပ္ပာယ်ဖွဲ့ထားတယ်ဆိုတော့ပြဆိုတာကဒုဗမာစကားဆက်ဆိုတာကတော့ဇာတကဝေါ်ဟာရနေပြီးတော့စဉ်သက်လာတာဖြစ်တယ်နော်အဲ့တော့ပြဆိုတာကဖုံးကွယ်ထားခြင်းအဝေးတနေရာမှာမမြင်နိုင်ခြင်းမြင်ခြင်းနဲ့အတိအသရှိသူများလည်းမြင်ခွင့်မရခြင်းအကျိုးအကြောင်းတွေကိုထင်ထင်ရှားရှားဟောလှုပ်ရှားပြတာပြည့်တရုတ်ဖို့ပြရတဲ့အပိုင်းကံတာတွေကိုပြတ်ဆက်လို့ခေါ်ပါတယ်ပြလို့ခေါ်ပါတယ်နော်ဆက်ဆိုတော့စောစောပြောတဲ့ဇာတကဇာတရဲ့အပေါင်းကရဲ့ပေါင်းထားတဲ့ခါမှာဇတ်တော်လို့အမည်ရတယ်ကွဟုတ်ကဲ့အဲ့တော့ကဒီဇတ်တော်ဆိုတော့တို့ရဲ့ဗုဒ္ဓမြတ်စွာဘုရားရဲ့ဖြစ်စဉ်တော်တွေအလာပြီးတော့ဘုရားအလောင်းရဲ့တမစင်ဇတ်တော်တွေအားလုံးကိုစူဝေးတဲ့အခါမှာပြန်လည်ပြီးပို့ချခြင်းပြန်လည်ပြီးပြတာခြင်းကိုပြက်ဆက်ရဲ့အမရိအစလိုပဲပြောရမှာပေါ့နော်ဟုတ်ကဲ့ဒီတော့အဓိပ္ပာယ်ချုံရင်ပြက်ဆက်ဆိုတာကအဖြစ်အပျက်ကိုတင်ဆက်ပြတာခြင်းလို့အဓိပ္ပာယ်ရတယ်ဟုတ်ကဲ့ပါဘာလဲမင်းပြရစီဧတာပြက်ဆက်ကိုဘယ်ကစပါလဲတာရဲ့ပြက်ဆက်ဆိုတာကအရင်တော့ရှေ့တုန်းကပြက်ဆက်လို့မသုံးကြဘူးပြက်ဆက်လို့အတုံးပြပြီးတော့ဖြောပြခဲ့တာမရှိဘူး။ဘယ်လိုခေါ်မလဲ
ဩဇက်အလင်္ကာမှာနော်ဇက်အလင်္ကာပြီးတော့စက်ပုံအဲ့ဒီလိုအပိုင်း၃ပိုင်းရှိတယ်ဇက်ဇက်အလင်္ကာစက်ပုံနော်ဥပမာအီနောင်ဇက်တော်ပြီးတော့မဟောအလင်္ကာဇက်အဲ့ပြီးတော့ဝင်ကတဇက်ပုံလို့မြည်ရပါတယ်အဲ့ဒီမှာတမစင်မှာဆရာကြီးတွေပြုစုထားတဲ့တုတ်တေသနပြုထားတာမှာပြတ်ဆက်လို့အချိန်ကာလမတုံးကြောင်း ဆိုတော့ကန္တာတုံးကိုပဲတုံးတယ်ဒါပေမဲ့ထူးထူးခြားခြားတထောင်၂၅၅ခုနှစ်မှာတော့ပေါ်ပေါက်လာတာကယာမပြတ်ဆက်တော်ကြီးလို့စတင်ပြီးတော့ပေါ်ပေါက်လာတယ်အဲ့လိုအဖေအဲ့ဒီစာပေကျမ်းတွေမှာအဖေဖတ်ခဲ့ရပါတယ်ရာဇဝင်ပြတ်ဆက်ခေတ်ပေါ်ပြတ်ဆက်ဂီတပြတ်ဆက်ပြီးတော့ကတ်ဆက်ပြောဆက်ပြီးတော့တီးတုပ်ဖို့ဆက်ဆိုပြီးတော့ချုပ်မျိုးရှိတယ်ဟုတ်ကဲ့ဖေ โอ้ดิชีเกกะเป็ดเสร็จดิเนี่ยดิแบบตะมิ้วเคกะเป็ดเสร็จดิจ้ะบลูမျိုးกวาชะตัวเลยสอดิเฉยมาเลยเฟ้เอ้ไอ้นี่มาก็รอชีรุงอ่ะชีตัวตะนีก็ส่วนอ่ายามายนะเสร็จตัวนี้อยู่ ญะปอง50กะเอ้อีนองเสร็จจิจ้ะรอญะปอง40กะนั้นนึงมหาเสร็จดิဖြစ်ดิมณีกะเสร็จตัวอะล่ะပြီးတော့ติงคัปปัตตะเสร็จตัวไอ้หลูเสร็จမျိုးကြီးดิจ้ะรอ9ญะ9ลีกะจ้ะ ဒါတွေကရှေ့တမစင်ကိုဆရာကြီးဦးကျင်ဦးဆရာဥပုံညာတို့ကနေပြီးတော့အဲ့ဒီအချိန်တမရကိုတတိရှိရှိနဲ့ကြော်လွားပလိုက်တာကသူတို့တွေပြောင်းလဲမှုကထိုးထိုးသောဇက်ထုတ်ရည်တွေကိုတညတဲ့နဲ့ကပြတ်နိုင်အောင်ဆရာကြီးတွေကပြန်လဲပြီးတော့ဖန်တီးခဲ့ကြတယ်လို့ဖတ်ခဲ့ရတယ်သိခဲ့ရတယ်ပေါ့နော်ဒီတော့အဖေတို့ခေတ်အချိန်တွေမှာတော့ ပြဇက်တွေကိုအလီလီပြောင်းနေလာကြတဲ့အခါမှာအဖေရဲ့ကျေးဇူးရှင်ဖခင်ကြီးအလင်္ကာကျော်စွာရွှေမန်းဦးတင်ပေါင်းဖေဖေတို့ရဲ့ခေတ်ကိုရောက်တော့ပြဇက်ကိုရာဇဝင်လေးနဲ့စလာခဲ့တယ်ဥပမာဂီတာယူပေါ့ကွယ်ဂီတာယူဆိုတော့စောင်းသမားလေးနဲ့အဲဆရာကိုမေ့ဆရာရဲ့ပညာကိုစော်ကားမိတဲ့စောင်းသမားလေးရဲ့တာဒကကိုအစုအကတွေနဲ့ပြသွားတယ်အဲ့ဒီဂီတာယူဆိုတဲ့ပြဇက်ကတချိန်တည်းနဲ့ကုနဲ့မ
ီအဲတပင်ယူရမှာတစ်ဆင့်ဟိုမုံလို့ဟုတ်ဖူးလို့ရွှေကြီးစီလို့အဲအဲ့ဒါလို့ရဲကြဇမ်းပါလို့ဘာသာသာသနာလူမျိုးကိုအကျိုးပြုမဲ့စိုက်ဇက်ဖွဲ့တွေကိုအလင်္ကာကျော်စွာကြီးကကခဲ့ပါတယ်အဲပြက်စက်ရဲ့အရာသာတွေကိုလည်းပြိတ္တရင်တတ်စုမဖြစ်အောင်ပြီးတော့ခန္ဓာကြည့်ကြတဲ့စတင်ကြီးတွေကိုအပြိုင်အဆိုင်စက်တိုင်းစက်တိုင်းကတင်ပါကြတယ်ပြက်စက်တစ်ခုကရင်ပြီးစလွယ်ကမသွားဘူးအဲ့ဒီပြက်စက်ကိုကြည့်လိုက်တာနဲ့အတိတ်ပဲရှိရမယ်တန်ဖိုးရှိရမယ်ဘာသာသာသနာလူမျိုးဤသုံးပါအကျိုးရှိရမယ်ဒါကိုပဲအလင်္ကာဖခင်ကြီးကရွေးချယ်ပြီးကခဲ့တယ်ရှိတော့ကပြက်စက်မင်းသားမင်းသမီးတူဖြစ်ဖို့ပြက်စက်ရဲ့စပ်ဖို့စံရံလေးဖြစ်ဖို့ဆိုတာမလွယ်ဘူးခွအဲ့ဒီမင်းသားဒီအဲ့ဒီမင်းသမီးဒီအပြောလိနဲ့တက်ယုံနဲ့ပြက်စက်မင်းသားမင်းသမီးမဖြစ်ဘူးတန်းစင်းတွေကိုလုံးဝနားလေပြီးတော့စုတ်တက်ရမယ်ကတ်တက်ရမယ်ဟာလာကျန်တဲ့တကယ်မေဂျာကြီးဖြစ်တဲ့ဟာလာအခြေအလွမ်းအမုံအကျန်းအနုအယူအစရှိသဖြင့်ဒီလိုဘာသာရက်တွေကိုတက်မြောက်မှအပြင်ရှေ့တုန်းကလွန်ရင်လည်းတချင်းဆိုရတယ်ပြုတ်ရင်လည်းတချင်းဆိုရတယ်ပြီးတော့ဒေါသဖြစ်ရင်လည်းတချင်းဆိုရတယ်တချင်းကန္နာလေးတွေကသူ့အနေသူစိုက်အိမ်နဲ့စိုက်အိမ်နဲ့မှာပူတွဲပြီးပါလာတယ်ထို့ပြင်တော့အိမ်မခန်းကြီးတွေလိုစကူရင်ကန်ကြီးတွေလည်းပါတယ်ကာဘွေးကြီးတွေလည်းပါတယ်အဲ့ဒါပြက်ဆက်ရဲ့တကယ် frame အနှစ်သာရတွေပဲအဲ့တော့အဖေကသားတို့သမီးတို့မျိုးလုံးတို့မှာမြင်သွားအောင်ဖိုးဖိုးကြီးအလင်္ကာကျော်စွာရွှေမန်းဦးတင်မောင်ကခဲ့တဲ့ပြက်ဆက်ပုံများစွာတဲ့မှာကန္နာလေးတစ်ခုကိုအဖေရွေးထုတ်ပြီးတော့အဖေနဲ့သမီးနိုဗယ်လိုင်းတိ့ဆောင်လိုက်ကြရအောင်နော်ဘယ်လိုကန္နာလေးလဲဆိုတော့ကမုန်းလို့ဟုတ်ဘူးပြက်ဆက်ကြီးတွေမှာအဲ့ဒီမှာကစာရေးစရာကုတင်မောင်ကနေပြီးတော့သူရေးတဲ့မုန်းလို့ဟုတ်ဘူးဆိုတဲ့ချင်းကိုနိုင်ငံညောင်မင်းသမီးကြီးလွတ်လပ်ရေးအောင်တန်းတယ်အပြက်စက်တယ်မှာလဲအောင်တန်းတယ်မယ်အောင်တန်းနေကနေပြီးတော့ခိုးယူပြီးတော့တိဆုလိုက်တဲ့ခါစာရေးစရာရဲ့စိတ်မနှောတွေမှာပောက်ကွင်းမှုတွေဖြစ်လာတယ်ကိုရေးတဲ့ချင်းကိုကိုယ်တိုင်လည်းမရေးမနဲ့သူများရေးတဲ့ချင်းကိုခိုးယူပြီးသူကိုယ်တိုင်ရေးပါတယ်လို့ပြည်သူကိုကြေညာပြီးတော့တပြားတပြားတွန်းလိုက်တာပေါ့အဲ့တော့ရွှေမန်းကိုတင်မောင်ဆိုတဲ့အဲတေးပြူစာစုကြီးကလွတ်လပ်ရေးအောင်တန်းရဲ့မိတ်ကပ်ခန်းကိုဝင်ပြီးတော့ထိထိမိမိနဲ့
စကားပြောနေစကားပြောနေစကားပြောနေတယ်တော့အဲစီးဝါးဘောမှာနင်းပြီးတော့တိုင်းဆိုတချင်းဖြစ်သွားတယ်အဲရှင်တော့ပြဿနာတည်းအရသာတည်းကြည့်ကြမလားကြည့်ရှင်တော့အဗီဒီယိုဆောင်ပြဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ခင်ဗျာအခုကျွန်တော်တို့အဲဆရာတပည့်နှစ်ယောက်တင်ဆက်မဲ့စီစဉ်လေးကတော့ရှေ့မှုရှေ့ဟန်လေးရဲ့ရှေ့ခေတ်တုန်းကကခဲ့တဲ့ပြဿနာရဲ့မူဟန်စတိုင်လေးတွေပေါ့နော်ဖေဖေတို့ခေတ်တုန်းကတော်တော်လေးလေးချင်းချင်းချာချာတော့ကျတော့တီးလုံးနဲ့အငွင်ခွင်ချဖို့ရာအတွက်စကားကိုအပြိုးလေးတွေနဲ့စပါတယ်ဒါကြောင့်မလို့ဒီခန်းလေးဟာစာရေးဆရာကိုတင်မောင်နဲ့တချင်းကိုခိုးပြီးတော့ဆိုတဲ့မင်းသမီးကြီးအောင်တန်းတင်နဲ့ဘူးနဲ့ဖောက်တချင်းလေးရဲ့အဆောက်ကိုရှေ့မှုရှေ့ဟန်လေးနဲ့ကျွန်တော်တွေစပါမယ်ခင်ဗျာဒီမှာဟယ်လိုမထားတီးတဲ့ဘုတ်ရေးထဖို့ဆိုတာမင်းတို့အုံနောက်ထဲမှာဂါရောမရှိဘူးဘာလို့လဲတီးရောဒီတချင်းကမင်းရေးတဲ့တချင်းလည်းမဟုတ်ဘူးမင်းဆိုခဲ့တဲ့တချင်းလည်းမဟုတ်ဘူးကြုံရေးတဲ့တချင်းကိုခမရခိုးလဲခြာသေးတယ်ပြီးတော့ကိုယ်တိုင်လည်းမရေးနိုင်မင်းနဲ့ပြည်သူတွေလည်းမကိုယ်တိုင်ရေးသားတဲ့တီးတဲ့ဘုတ်ပါဆိုပြီးတော့အရှက်မရှိခမရတိတိကျကျကျင်ညာပြနေတာမရှိဘူးလားဟမ်အမေကျမနာမည်ကြီးမင်းသမီးလေဘာလို့ရှက်ရမှာနာမည်ကြီးမင်းသမီးတိုင်းသူများသူများရဲ့အနှစ်သာရတွေကိုမယူရဘူးလေဟမ်ကိုနှခေါင်းပေါက်နဲ့ကိုအသက်ရှူသူများနှခေါင်းပေါက်ကိုခေါင်းရှူနေတာနှဖူးကိုထိတ်ကွက်နေတာဒါမတရားတဲ့ကိစ္စစိတ်ကမရှိတဲ့ကိစ္စနေကဖေပါရှင်လို့စားမရဘူးမရဘူးမင်းပြိတ္တဘုံမှာတက်ပြီးတော့ဖြိုပြတော့မှာငါအမိတ်ပေးမယ်မင်းဒီသချင်းကိုလုံးဝတက်မဆိုးရဘူးမဆိုးရဘူးမဆိုးရဘူးလို့ပြောနေတာတယ်လီငါတော့နင်းဟင်းဘသူကရေးပြီလို့ဒီတချင်းကိုစိုးရလာလေခွဲကိုရလို့ကိုဆိုတာဘာဖြစ်တလဲဆိုင်ဆိုင်ကျိုးဆိုင်လာကိုင်းနေရှိခွင့်မပြုဘဲနဲ့အမှုပညာစော်ကားလာလာခွဲအဲဒီကျေကျေတယ်လီနာနောနင်းဟင်းနင်းဘသူကရေးပြီလို့ကြောက်တချင်းကိုစိုးရလာလေခွဲဘာဖြစ်လို့လဲအစ်မရှိတဲ့မင်းသမီးကွာကိုင်းနေရှိခွင့်မပြုဘဲနဲ့အမှုပညာစော်ကားလာလာခွဲဘာလို့ချင်တယ်လဲကျောင်းမှာလားကျမကျုံမိန်နဲ့ကြောက်ကြတယ်ဘာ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 လို့ချင်တယ်ကွယ်ငါပြောင်းလိုက်ရင်မချောအကျောင်းချီကုန်မယ်ငါရည်ရည်တဲ့ချင်းကိုမင်းမင်းကလည်းစိုးသေးရဲ့ကွယ်ပူကြမယ်လေပါမလေးနဲ့ဟေးဟေးဟေးကြပြင်းကြီးရာစာရစ်စရာငါဖို့ရပါတယ်ရည်ချင်လာလေစာရစ်စရာကြီးကြည့်လိုက်နေပြရည်ချင်လာလေကြည့်တယ်တိုက်ပြတိုက်ပြအုတ်ထရင်မဟုတ်မမှန်ချင်းတာလို့အင်းသာအင်းသာတွေထဲမှာဒီမင်းသမီးကပြင်းထတာရေမင်းမင်းမိသွေးကနေချစ်ချစ်ပြီးတော့မြစ်ပတ်တာတွေရေစာရင်ဆရာကြီးလာဟဲ့ခေါ်နေပြီစောကနေပြီမင်းကတော့ဘာကောင်မလဲဒီကငါမကြည့်ဘူးလားနေရေမင်းကတော့ဘာကောင်မလဲလောက်လာပြန်လာလောက်လာနေရေအမေကြောင်ကြလာကြည့်လာစာရင်ဆရာကြီးရေစာရေးခါမပေးနိုင်လို့ငါသချင်းကြောအောင်ခေါခေါခေါလို့နေသလား꽌မလေးမျက်လုံးနဲ့ထိုးမိအောင်မယ်တခါလေထိုးထိုးအဲ့တော့မိဘရဲ့အမွေကိုလက်မကင်ပြီးတော့မြို့ကြီးပြကြီးတွေတက်ပြီးအပျော်ကျူးတယ်မိန်းကလေးတွေနဲ့လည်းပျော်တယ်လောင်းကစားတွေနဲ့လည်းပျော်တယ်ယွာမာနဲ့သူပျော်တယ်အဲ့ဒီအကျင့်ပြစ်တွေကမြို့ပြမှာရှိသမျှအပြော်ရီအားလုံးကိုသူလိုက်စားရဆိုတဲ့အခါမှာစိတ်ကူးရင်ကောက်ဝဲလေးအနေနဲ့ကြားညံပြီးထည့်ထည့်သွားတာတိတ်လှပါပါတယ်နော်အဲ့တော့တာရုသမီးတွေဖိုးဖိုးကြီးရွှေမန်းဦးတင်မောင်ရဲ့မူပုံစံစတိုင်လေးတိုင်းတောကပုံစံလေးနဲ့တောမှာသူလူလေကြတဲ့စတိုင်ပုံစံလေးနဲ့ပြီးတော့မြို့မှာဆိုအပြော်မင်းကလေးနဲ့ပျော်ပါတဲ့စတိုင်လေးတွေကိုစိတ်ကူးရင်ကောက်ဝဲလေးတစ်ခုကြည့်ကြရအောင်နော်အလင်ကကျော်စွာကြီးရဲ့ပုံစံလေးအတိုင်းပဲချန်ဝတ်ထားပါတယ်ဖီဖီဝတ်ထားပါတယ်အဲ့တော့အဲ့တော့ကပဲစီအတောချတာတွေချပြီးတော့အရှိကိုထွက်ဆူတဲ့ပုံစံမျိုးလေးတွေပြထားပါတယ်။အနောက်မှာကပွဲကြီးတွေလည်းပြထားပါတယ်။အဲ့ဒါလေးအပါတဲ့ရှူစားကြရအောင်။
ဒီဆက်လိုက်တဲ့နောက်ဆုံးကန္နာလီကတော့3-4တိုင်မီလေးနဲ့အရက်တောက်ပြီးအရက်တချင်းလေးကိုတည်ဆူသွားတဲ့ပုံစံလေးပေါ့နော်အဲဒီတော့ကျွန်တော်ဝါကားကြီးတဲ့နေပြီးတော့ နောက်ဒုတိယပိုင်းမှာလည်းမြန်ဆိုင်ဝေးစီတော့ပုတ်ချမှုလေးတွေနဲ့တွေ့ဆုံရပါဦးမယ်။ဒီနေ့တင်ဆက်ပေးလိုက်တဲ့တပည့်လက်ဆင့်ကန်အစီအစဉ်ကိုစောင့်မျှော်ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။နောက်တစ်ပတ်မှာဆိုရင်လည်းတစ္ဆာမေတ္တာရှင်မန်းတပင်ဦးချမ်းသာရဲ့ပြဆက်တဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒုတိယပိုင်းအနေနဲ့ဆက်လက်တင်ဆက်ပေး
်
ตานานเนี่ยโยชินบ้านเนี่ยบ่าน้าท่องพี่ๆเป้ตาไม่ไม่ตีซอตาติเอตาเพิ่นบ่ชมเนาะเป้ตาเพิ่นโลว่าบ่ชมเนาะ